sale Lula, dirissimo a voi, te lo dico, e a poco si è avveduto di non dire, però di no, quello che mai, te lo dico, si vede, te ne hai che non sa che è, te lo dico, te lo dico, te lo dico, 你问你喏，那罗，不哩么？你妈罗，奥马天多的，你妈罗不哩么？么了喏？哎，罗，就喏，东来过老家嘛，就喏，来要多，就喏个，把表来说了喏。他们家都培养种个，时间啊，东来过罗，就喏，好不咯，钱要比，但系咩？就喏个，表演哪个喏，别钱不留，马上就冇得有，哎，就喏表演，就喏三万包来着，一排，两排，东买就喏排他罗，别，喏，哎，别他罗。 เนาะดับไฟไม่ห้อมเลยเนาะเต้นเนี่ยต้องสดอ่ะปอนนักขู่จะเนาะพิบิโรเอาไปจะเนาะห้อมไปเลยแต่เด็กพี่เราอู้นายาจะเนาะชิมาเต้นเรื่อยๆไอ้เจ็บเสียนายฮัลโหลดาวอาตุยเลยเนาะพี่เราขมารู้นายาต้องนายคนนี้พี่เนาะจะเนาะสังงามเนี่ยไปห้อมเลยเนี่ยเขาบอกว่าโอ้ไปได้กูใส่บ่าวเนาะจะเนาะพิบิโรต้องสอบวิสวดเนี่ยเนาะไปได้แล้วยิ่งกว่าจะเนาะยิ่งกว่านี้เนาะจะเนาะเต็มห้องเลยเนาะ อะไรเนี่ยเนาะอะไรเนี่ยจะเนาะว่าอะไรพี่ว่าพี่เนาะอุสุว่าจะเนาะดีเบียร์อะไรเบียร์มีว่าบ้านยาบ้านยาจะเนาะพี่ว่าจะล้างเชียวมันเนาะไอ้เราจะเนาะสังงามนี่ไปอยู่ไหมจะรู้พี่ว่าเนาะสังงามนี่ไปอยู่ไหมสุดท้ายตรงไหนกวยจะเนาะอะไรสุดที่บ่อยจะเนาะเดียวจะเนาะตรงไหนมันจะไปไหมจะเนาะเตียนเอาไปเนาะเตียนได้กาจาร์เราอะไรมาจะเนาะอะไรตรงไหนกวยสุดท้ายจะเนาะอะไรจะเนาะเตียวเขาเลยปีเลย ไอ้มาจะนอนเปล่าเนี่ยปีก็เลยสวดเนาะสันนิมิตเนี่ยคุยไปจ่ายเลยเนาะเดียวเจ๊ก็เนาะจ่ายเนาะเนาะจะนอนปีแล้วปีอ่ะจะนอนทันชาเลยเนาะเอากระปีแล้วก็เล็กเขาเดียวเดียวเนาะเนาะเจ็บอยู่ที่คุณว่าก็ให้มาเดียวเนาะเอาเดียวเนาะเดี๋ยวเราจีก่อนจีมาแต่จีก็มาหาเดียวเขาจะเล็กเขาเดียวดีกว่าจ้าบุเลยเนาะไอ้เราเขาละจ้าเราจะนอนว่าผมย้อนหน้ากันเนาะจะนอนเดียวเขาละก้อนหลงหมดเลยเนาะ บางก้อนส่วนเชิงตัวรู้เลยเนาะสันนิมิตเนี่ยส่วนเนาะเนาะอะไรดีอะไรเนาะเนาะไอ้เราเนาะกันนี่พี่ว่าหนักอะที่มาชี้เรื่องนี้กูมีอะไรเนาะกูเลยเนาะสันนิษฐานเอาชี้เนาะเขามาดูเปล่าเชิงไปแล้วจะมันดีอยู่เนาะไอ้เราเนาะว่าโอ้เนาะสามัญเนาะคุณบุรุษกษัตริย์เนาะโอ้กัดดิ้งเนาะเลือดเนาะเนาะเนาะเสียมใจอยู่ตัวรู้ไปเนาะไอ้เราที่ว่าเสียสมเสียอยู่เลยเขามา เขาเชียงใหม่เชียงที่จะไปเรียนไม่ได้อยู่ฮะเนาะไอ้เราเนาะเจ้าดินเนาะเสียเจ้าดินเนาะไอ้เราจะน้องก้าเนาะโอ้ขมิ้นรู้ไปโอ้จะน้องเดียวเจ็บปีจะน้องโอ้มาตาตัวสิจีนไปเนาะโอ้เสียจะน้องมามาอยากสุดจีเยอะเลยจะเลี้ยงเอาสิเนาะดูข้ามาจะน้องยิ่งกว่าเสียนตัวเนาะไอ้เราเนี่ยจะน้องว่า ประถมาตะเขาน้องเสลี่ยวลาเรกาลามาน้องจะน้องเดียวจะมันตัวเดียวเนาะลาเรกาลามาจะน้องก็ที่ยิ่งมาวันนี้ลาบูรอจะน้องยาวละเนาะไอ้ขมารู้แบบฟาดปักบ่สัวเนาะฮะล่ะจะยาวละเนาะเอากูเลยยามันเดาเยาวละกูตีเลยมามาเดียวมิชิวน้าจะไปจ้ารอน้ายิ่งมารอโดนมิชิวไปจ้าเสียน้าจะไปฮอสัวไอ้เจ้ากวนก็เย็ดเต็มเยอะจะท้าสิละเนาะ ดีแท้โอ้บาดฟาดบ้าบูรายมาอยู่อะไรเนี่ยจ้ะเนาะเปล่าเบี้ยบ้าบูรุทั่วโลกเปล่าอยู่ฮ่าเขมียดีน่าเรียนเลยพี่เนาะเนาะจันโอ้เบ็ดทั่วโลกไม่ตีเนาะไอ้เนาะส่งเสียมาเดี๋ยวรู้ส่วนแต่งสิ่งนี้จันโอ้ยาวเลยดูดีอะไรเนาะไอ้เราจันโอ้ไอ้เราโอ้บอกเลยจันโอ้กันนี่ลุงเอ๋อไปเนาะถ้าขาดใจโอ้โกโก้โก้เราจันโอ้เต็งเงี้ยเลยโอ้น้องชายเปียกเมื่อสักจันโอ้กูเขมียดีจันโอ้ลาเรกาลามาเนาะ จนเราสนิทเนี่ยหลายเลยเนาะตัวดีล้างคิวจนเราเนี่ยโอ้เช็คเงินแล้วนะคุณมาดีฟาร์บ้าบูรานะมาเลยอยู่อเมริกาส่วนพี่เราจนเราหลายเนาะหลายก็เลยจะมาเข้าเดียวเนาะบีเอ็กซิกาจนเราทัวร์แล้วเราเดาเชียวเยอะเลยเนาะไอเราอยู่ได้พี่เราจนเราหลังเชียวเราไอเชี่ยมาเนาะเราเข้ามาดูว่าจนเราเกาหลีใหญ่เลยเนาะจนเราดึงเราไปใช้ระบบเนี่ยจนเราเชี่ยมาด้วยเราไอมาไปเอ็งเงินแล้วไปสาวเสร็จหมดเลยจุดนั้นเชี่ยเลย กันละมาอะไรจะน้องวิ่งไปรอไอ้สาวพิเศษจะวิ่งไว้จีรอเนาะแต่จะน้องอุลาได้ที่เข้ามาจะน้องติดจีรอเนี่ยนับไปเด็ดตัวแกตัวเราหนามเลยว่าท้าแบบเนาะตัวเขาเลี้ยงไปเลยเตะเลี้ยงไปจะน้องไอ้มาจะน่าเล่าใจเนาะไอ้เพียงเชี่ยมาอะไรจะน้องอ่ะ
तू ची रे काला मा ते चनो भा तो या सो ऐलाव शी रे नो हो बा चनो लो टुडे इंग्लिश वर्जन नो आ चांस आओ इंग्लिश आओ नो हो किस सने इरा मा खम्या चनो ले ते तो मते या मे रा बलाव ले सो दजेट हा नो जेट सो चनो बमा पी ने ngwe ड्वे नो नो टठाव मा था जाओ मा टठाव मा आउ या नो टाउ जो रे गना नी या दी मा सी मा सी नो नो खम्या रो मते रो चनो रो कलमा जो बो हा निनो सैन या बो सने पेट दे सो रो खम्या रो म्याव ड्वा नो चनो याव ले नो अने पी या नाउ तो जी या गा जरो तुडे साइट जी रे नो ट्वे ब्या आई अते या नी अजी साओ बे नो आई मा चनो जी बे नो बलाव ले सो नच जे हा नो तो चनो ड्वा दा ला रे काला मा चनो तै वन दा नो खम्या चनसा नौ जो या टौ दज नच सो रो नो चनो 3000 लाउ ने खम्या नो चनसा चनो या आई जे जे नो अने चनो ला रे काला मा नो अकु चनो खन्या जे उतिन ना गा जी निया मा चनो अकु ले जे म्याव नो အဲ့တော့ကျွန်တော်လေးချိန်မြောက်မှာခင်ဗျားတို့တရားကျက်ကိုတော့ကျွန်တော်ပါသွားစင်တော့ခုနကကျွန်တော်တို့ရဲ့ဆရာကြီးကကျွန်တော်ဘာဟောလဲစာတော့ပြတ်သွားတယ်နော်ဟုတ်နော်အူးသီးတဲ့အသီးဟဲ့နော်နော်ဆရာကျေးဇူးတယ်နော်အော်ကျွန်တော်ကဒီစကလုံးတစ်လုံးကခင်ဗျားတို့အသက်တာမှာနော်ရသွားစင်တယ်အဲ့တော့ကျွန်တော်လည်းဟိုပြောပြခင်ဗျားတို့လူငယ်တွေသချင်းဆိုတာကောင်းလို့ကျွန်တော်လည်းဆိုတော့ကောင်းနေပါနော်ကဲကျွန်
Oh,
ကနေ့ပြောမယ့် topic ကနော်ချင်းမွန်ဂျင်းမဲနော်နောက်ခါဟိုကြုံလို့ရောက်ခဲ့ရင်တော့ဘာတရားကားလို့ဆိုခင်ဗျားတို့ပြောနိုင်အောင်နော်စကလုံးမမတော့ဘာလဲတိတ်ခက်တာမို့ချင်းမွန်ချင်းနော်အဲ့တော့ကျွန်တော်တို့ဒီမှာခင်ဗျားတို့တော်တော်များများဟာနော်ဗမာပြည်မှာဒီ prison worship ဆိုတဲ့စကလုံးဟာအသင်းတော်တိုင်းမှာဟိုဘာလဲနိုးထားတဲ့အချိန်ကာလဖြစ်တယ်နော်ခဏဆူတောက်မယ်နော်အဖဖရားရှင်ယနေ့ကျွန်တော်တို့သားသမီးကျွန်တော်တို့မှစ၍ချီးမွမ်းခြင်းအသက်တာကိုကျွန်တော်ကျွန်မရရှိပါမယ်အကြောင်းဘုရင်တော်အုပ်စိုးပါယေရှုနာမ၌ဆုတောင်းပါသည်အဖဖေဟာအာမင်ကျွန်တော်အဲ့ဒီချီးမွမ်းခြင်းဆိုတဲ့ကျွန်တော်ခင်ဗျားတို့တော်တော်များများနော်ဟိုဘယ်လဲနှလုံးသားထဲမှာရှိရစကလို့ခုနကတခြင်းဆိုတဲ့ကျွန်တော်တွေ့တော့နော်ကျွန်တော်ညီမတွေနော်သမီးတွေနော်ကျွန်တော်ချီးမွမ်းခြင်း prison worship ဆိုကြတယ်နော်အဲ့တော့ဒီစကလုံးဟာနော်ဘယ်ကနေစလာလဲကဲနော်အဲ့ချီးမွမ်းခြင်းစကလုံးကဘယ်ကစလာလဲနော်ဆိုရဆိုနေကြတာပဲနော်ဆိုရဆိုနေကြတာနော်ဘယ်ကလာလဲကောင်းကင်ဘုရားလားဟမ်ဘယ်ကလာလဲဟမ်ဘယ်ကလာနည်းနည်းပြောကြံကဲမောရှိတယ်ကျန်းသာတယ်ဒါဝိကျန်းသာပြောမှန်တာပေါ့နော်နော်အုံးတော့ဟမ်ဟာအဲ့ဒါအောက်နော်နော်ဆရာပြောမယ်နော်ဂနေနော်ကျွန်တော်တို့ကျွန်တော်အဲ့ဒီပေါ်မှာနော် base ခံပြီးကျွန်တော်ပြောရမယ်နော်အဲ့တော့ချင်းမွားကြီးဆိုတဲ့စကလုံးဟာနော်ဥမ္ဒတချင်းဆိုတဲ့နော်တားမိဟိုကျွန်တော်နဲ့လမ်းမှာတစ်ယောက်တော့တယောက်ကတချင်းနာမည်တော့မသိဘူးနော်သူတော်ဆိုရဲပဲနော်ကျွန်တော်ဘယ်မှာမသိဘူးနော်ဆိုတော့အဲ့ချင်းမွားကြီးဆိုတဲ့စကလုံးဟာနော်ကျွန်တော်ပြောရမယ်နော်ခင်ဗျားတို့ကြမ်းတာထဲမှာရှိတယ်ဗျနော်အဲ့တော့နော်ကျွန်တော်ဆရာကြီးလက်မှာစမ်းစာတွေမကြခဏတင်နေဆိုတော့နော်အဲ့ကျွန်တော်လည်းဘယ်လဲဝေမြချင်းဖြစ်တယ်နော်အဲ့တော့ချင်းမွန်းကြီးဆိုတဲ့ဥစ္စာကနော်ကျွန်တော်ကနေ့ဟိုလာပြီနော်ကျွန်တော်၄ချိန်မြောက်ရှိသွားပြီနော်နောက်ကျွန်တော်လာလို့မင်းဆရာဦးမြောင်ဘာဟောဆိုခင်ဗျပြန်မဖြေနိုင်ကြအောက်တယ်နော်ပြောပြောနော်ချင်းမွန်းကြီးနော်အဲ့တော့ကျွန်တော်တို့ဒီစမ်းစာထဲမှာနော်ခုနကျွန်တော်စမ်းစာကိုအခြေခံမဲ့စမ်းစာပြောမဲ့စမ်းစာနဲ့ပဲတက်တက်ခံတော့မယ်နော်အဲ့တော့ကျွန်တော်ခင်ဗျားတို့ဒီနေ့ဒီမှာရှိတဲ့ကာလမှာနော်ဟိုတန်းတော့ပိုင်းနဲ့ဖတ်တာဖွင့်ထားလိုက်ရနော်ကျွန်တော်ပြောမယ့်ဥစ္စာကကဘာဦးကျန်းအခန်းကြီး29နော်ကဘာဦးကျန်းအခန်းကြီး29နော်အဲ့တော့နည်းနည်းလေးကျွန်တော်ဇလန်းချင်အောင်ပြောမယ်ဆိုရင်နော်ခရစ်တမီးတွေလည်းနော်ဆရာအားပေးရနော်ဒီနေရာမှာယာကုပ်ကနော်ယာကုပ်ကနော်ဦးကြီးတော်လာပိုင်သွားတော့နော်ဟိုခစ်စကားပြောမှဆိုရင်နော်လူပြိုပဲกว่าနော်အပြိုနှစ်ယောက်နဲ့ဆိုတော့ happy ပဲနော်ဟာပြောရတာနော်ယာကုပ်ကနော်တော့ညီမနှစ်ယောက်ဦးလေဟမ်အဲလေယာနဲ့ယာခေလနော်သူကနော်ငါပြောကျွန်တော်ခစ်လူငယ်ရပြောဆိုမျက်စိရတော့ဟာသွားတာပဲနော်ဟလာနော်အမျိုးသားတွေရဲ့ shooting ပေါ့ပဲနော်ဆိုတော့အဲ့ဒီမှာသူကပထမဦးဆုံးတော့ဗျာလေယာကိုဟုတ်လေအမိုးလေရာခေလာကိုကြိုက်တာအငယ်မကိုနော်အကြီးမကလေယာနော်ရာခေလာကြိုက်တယ်နော်ယောက်ျားတွေရဲ့နော်ဘယ်လိုခေါ်မလဲတင်းတင်းပြည့်ရပေါ့ကောင်းကင်ကကျဲပဲဆွတ်တော့တကယ်လည်းမလွယ်ဘူးပဲနော်နော်အဲ့မှာနော်ဘာပြောလဲဦးကြီးတော်လာပါဦးကြီးတော်တမီးရာခေလာကိုကျွန်တော်ရဖို့ရအောင်ဘယ်လောက်အစီခံမပြောလဲ9နှစ်နော်ဟာနော်ကျွန်တော်ကနေ့ဒီရှက်ပြောရခါနည်းနည်းစမ်းရနော်ကျွန်တော်ချစ်တဲ့တားသမီးတမီးတွေကြောက်ပြောရနော်အခုခါမြန်နေပြာနော်ဥပမာလေ Facebook နဲ့လည်းယူပြီးတော့ညာကြိုက်တော့ကွဲတာပဲနော်တို့ကျန်းတာမှတို့မပါဘူးနော်9နှစ်တောင်နော်ပြောရအောင်နော်9နှစ်မနေဘူးပြာနော်ဆိုတော့ကျွန်တော်ပြောရတယ်တမိမာအတွင်းသည့်အချင်းသည့်နော်ဆရာကမင်းတို့အားပေးတယ်နော်ခနေ့လူငယ်မောင်မယ်များဒီကျန်းစာကိုမဖတ်လို့တာနော်အခုခင်ဗျားတို့ Facebook ကအောင်ပွဲခံတာနော်ကျွန်တော်ကျန်းစာပိတ်ထားတယ်နော်ဖုန်းနဲ့တော့ပါတယ်တကယ်ပိတ်ထားတယ်နော်ဆိုတော့9နှစ်အစေခံထွက်တဲ့ကာလကြာတော့နော်သူတို့ရဲ့ယူရထုံနှန်းစင်ရဘာဖြစ်လဲအကြီးကိုပေးတယ်နော်အဲ့တော့ကိုယ်ကနားလုံးပြောဆိုရင်တော့လက်ထက်တဲ့ပြီးတဲ့ကကြဘသူဖြစ်နေလဲလေယာဖြစ်နေတယ်နော်တိုက်တာကယာခေလာနော်ပေးတော့လေယာခင်ဗျစဉ်းစားကြည့်နော်ကျွန်တော်လည်းငယ်ကကြီးလာဆိုဟဲ့လားလိုချင်တာဟာသူကဒါဆိုတော့အလကားထိုးပေးတဲ့ပြည့်ပဲအလကားယူရပြောဟဲ့လားယူရယူရတာပဲနော်ဆိုတော့เนาะအဲ့တော့
ကျွန်တော်ပြောတာအဲ့ဒီလေယာရပြီးတဲ့ကာလကြတော့နောက်ကိုကြီးရကုတ်ကအစာမကြွေဘူးနောက်ထအဲ့မှာချွတ်စကားတွေမှတ်တယ်နော်မှန်တယ်နော်ပြောတာခုနှစ်နှစ်ပြောတယ်ပဲတကယ်ကြတော့ဗလဲခုနှစ်ရပြအနာသာဟိုဒီမှာလေဒီလက်ထတာပထမလေယာတော့ခုနှစ်နှစ်မှန်တယ်နောက်ဦးတမီအငယ်ရခေလာရောက်တယ်နောက်ထပ်9ရက်ပြီးတော့မှနောက်ထပ်မှ9နှစ်လက်ထပ်တာကအရင်နောက်တော့မှခိုးဘက်ကိုပြေးရနော်တဘော9နှစ်9နှစ်မဟုတ်ဘူးနော်အဲ့တော့အဲ့ဒီကာလမှာကျွန်တော်ပြောပြီနော်ရာကုတ်ကအကြီးလဲရတယ်အငယ်လဲရနော်ရတဲ့ကာလကြတော့နော်ဒီတန်းလာစကားကြောပြောရနော်ဘာအပြင်းမပါဘူးနော်ရတဲ့ကာလကြတော့ခုနပြောလို့ခမရနော်ကျွန်တော်ဒါညီကိုပြောရင်ပြောရနော်ကိုလိုချင်တာသူနော်ပေးတာယေဟောဝါဆိုတော့ဟာလာနော်ဘရောမခင်ဗျချစ်ဖို့မနစ်သက်ပဲရကမရဟာလာအလကားရတယ်ပဲပြောပြောနော်ပေါမှုဆိုမလွယ်ဘူးတန်းလာမှဒီတိုင်းပါတယ်နော်အဲ့တော့ယာကုတ်ကဘသူ့ကိုအလေးတာပြီးချစ်လဲအငယ်မယာခေလာနော်အဲ့မှာတော့အမလုပ်တဲ့လူကကျမညားတာညားလိုက်ရတယ်နော်ကိုကြီးယာကုတ်ကကျမမချစ်ဘူးလဲပြောတယ်နော်ပြောတော့ညားလဲနော်တော့ယောက်ျားတွေတော့ဒါကျွန်တော်အထူးသဖြင့်ပြောရနော်နော်လာနော်အဲ့ဒါမချစ်နေလို့ပြောတယ်နော်လာပြီနော်ကျွန်တော်ကျန်းစာဖောက်ပြီနော်နော်အဲ့တော့အငယ်37မှာနော်လေအာသီးတဲ့အမုန်းခံရသည်ကိုထာဝရဘုရားတည်မြင်၍သားဖွာရသောအခွင့်ကိုပေးတော်မူ၏တဲ့နော်ပြောရတာဘာဖြစ်လဲညီမနှစ်ယောက်ရှိတော်လဲပဲနော်ဒါတခါကြလဲဘုရားရှင်စီစီမှုကကျွန်တော်နားမလည်နဲ့နော်ဆိုတော့အမုန်းခံရတော်လဲခုနပြောတဲ့ခုနကပြောနော်ထာဝရဘုရားတည်မြဲတားဖွားသောခွင့်ကိုပေးတော်မူဘုသူ့ကိုပေးလေအကြီးမလေယာပေးတယ်နော်ကဲပေးတဲ့ကာလကြတော့လေယာသည်ဗဒိတ်တရေယူသည်ဖြင့်တားကိုဖွားမြင်၍ရုပင်အမိဖြင့်မှဲ့လေ၏အကြောင်းမူကားထာဝရဘုရားသည်ငါ၏ဆင်းရဲခံခြင်းကိုနော်အမှန်ကြည့်မြင်တော်မူတယ်နော်လာပြီနော်ခုနကပြောနော်ဟိုယောက်ျားတွေမချစ်မချစ်မချစ်တော့တကယ်ကြလဲညားပြီးတော့ခလေးရအောင်လုပ်တယ်နော်အပိုင်နော်အကြမ်းတယ်မှာနော်ဆိုတော့အဲ့ဒီမှာပါပဲလေခလေးရတယ်နာမည်ကဘာလို့မှဲ့လဲရူဘင်နော်မှတ်ထားနော်နာမည်၃လုံးလို့ဆိုတိတ်မမြအောင်နော်ရူဘင်ဆိုတော့အမျိုးသမီးဟိုလေယာရဲ့ဟိုစစ်စင်ဘွယ်ပြောပြောနော်ဒီနာမည်ကိုရတဲ့ကာလမှာသူ့ရဲ့ဟို nickname ကမော်လေအခုဆိုတော့ကျွန်တော်ကင်တော့တိတ်မသိဘူးနော်ချို့ဟလာဟိုကျွန်တော်လည်းဦးမြောင်ဆိုပြီးအမျိုးအောင်လို့မထင်နဲ့နော်ဘလို့လို့မှဲ့လို့ရအောင်မသိနော်ဒါနော်ဆိုတော့ဒီမှာကပါပဲလေရူဘင်လုံးမှဲ့လိုက်တယ်နော်ရူဘင်ရဲ့အတိတ်ဘယ်ကငါ၏ဆင်းရဲခံရခြင်းကိုအမှန်ကြည့်မြင်တော်မူပြီတဲ့နော်ဆိုတော့ရုပင်လို့ခေါ်လိုက်ရင်ဟိုကိုကြီးရာကုတ်နော်ကျမစိတ်ဆင်းရဲမှရှင်အဲ့ဒါပြောနော်ခေါ်ရတော့ခေါ်တာပဲဒါပေမဲ့စိတ်ဆင်းရတော့နော်တော့ပြတယ်မချင်းမနေပြတဲ့တိုင်းခလေးယူထားရနော်တွေ့လားနော်ဟိုယောက်ျားတွေရဲ့ဟိုသဘောတဘာဝဒီမှာအများကြီးပါနော်ရပြီနော်ရုပင်လို့ခေါ်လိုက်ရင်ဆင်းရဲခံရနော်ရုပင်ခေါ်ဆိုတော့ပထမ first time နော်ပြီးတဲ့ကာလကြတော့တို့ဖြစ်ယခုငါလင်ဒီငါကိုချစ်လိမ့်မည်ဆိုတော့တိတ်တနာဘောကတော့အမျိုးသမီးကြော်ပြောကျွန်တော်လည်းကနေ့ပေါ်ကျွန်တော်တို့မွေးချင်းမှာတော့ယောက်ျားတွေပဲပြောလို့ကျွန်တော်တိတ်တော့ဟိုအသေးမသိတော့ဘူးเนาะကျွန်တော်အမျိုးသမီးတော့ပုံသိမယ်เนาะဆိုတော့ဒီမှာပြောတဲ့တန်းလာစကားကเนาะယခုငါလင်ဒီငါကိုချစ်လိမ့်မည်ဟာတိတ်ပြီးတော့လေယာကဆန်ငတ်တယ်เนาะတိတ်ချစ်စေခြင်းနဲ့တော့ဒီကတန်းလာစကားကเนาะချစ်စေဒါပေမဲ့ဘာဖြစ်လဲမချစ်ပဲနဲ့ကလေးအာနော်တယောက်ျားတွေရဲ့ဟိုဘယ်လဲပရိုဂရမ်လမ်းကြောင်းကျွန်တော်ဖော်ပြရတယ်နော်ဆိုတော့ငါ့ကိုဟဲ့လားငါ့လင်ကြီးချစ်လိမ့်မယ်ဆိုလေယာကမနစ်မသက်ပဲနဲ့ထိုးပေးတဲ့ဟဲ့လားယူရထုံတန်းစင်ဟာရခုနရာကုတ်ကလည်းယူတာယူတယ်မချစ်နဲ့မချစ်မနဲ့တယောက်ဟာနော်ဒုတိယရောက်လာပြီနော်ကဲနော်တဖန်ပရိသေတွေယူပြန်၍တားကိုဖွားမြင်တော်တဲ့ငါဒီအမုန်းခံရကြောင်းကိုထာဝရဘုရားကြားသောကြောင့်ဤသားကိုလည်းပြန်မှုပြီဆိုလေထိုသားကိုရှိမောင်ပထမသားနာမည်ကရှိမောင်เนาะဒုတိယသားကဘောဆာပထမသားရူဘင်เนาะရူဘင်เนาะရူဘင်เนาะအဲ့တော့ဒုတိယသားကရှိမောင်เนาะရှိမောင်လို့ခေါ်လိုက်ရင်เนาะအနက်အိပ်ဘက်ကအမုန်းခံရကြောင်းเนาะအမတန်ချစ်တဲ့ဇနီးတယ်เนาะပေါင်းသိမ့်လိုက်ရတော့ညာလေခုနကဖော်ပြတဲ့ကာလမှာရူဘင်လို့ခေါ်လိုက်ရင်လာကျွန်တော်ကတန်းလာစကားရအမှန်ကြည့်မိတော်မူပြီချစ်လိမ့်မည်နော်ဆိုတော့အဲ့ဒီမှာပထမသားကရူဘင်စိတ်ဆင်းရဲတယ်နော်ဒါကျွန်တော်အဲ့ဒီဒီကလုံးတော့ကျွန်တော်အပိတ်သွားမယ်နော်စိတ်ဆင်းရဲနော်ဒုတိယတစ်လုံးကြတော့ကျွန်တော်ဘာလို့ဆိုတော့အမုန်းခံရတယ်နော်ဒုတိယနော်အဲ့တော့
Dudia daga, Shimon, Padmada, Rubin, okay, no? I don't know, Kaja, your pardon, no? But you know, the bed, the Yoshi, no? Oh, the tongue, my shea, the Bema, no? Game, amusement, draw chore, no? No, at all. Yule Yaga, yet the Mavia, no? Yet Mavia, no, Bernaga. Jama Yaja, yet thou de Jama Jai Bode. No, they out, no? Quemla, Aume, now they out, ha? ต้องยอมเหมี่ยวน้องเดียวจนเอาเส้นน้ำมาเดาเนี่ยเดี๋ยวเราเดามาฮะเยสเซนจะยาวจ้าบลาวมีอาเชมจนจนจันน่ะจะได้เดือดรูปานี่เดือดเลียดบ่มีเพี้ยนเนาะสรุปอะไรมาดูดีอาเดียวกับอะไรชิมเอาชิมเอาเองได้ไปกับอะไรอ่ะมองข่ายเนาะเนาะไอ้สกนู้นเนาะจันน่ะไปเบี้ยวเนาะปัตมาเสียเสียเลยดูดีอากาอ่ะมองข่ายเก๋เนาะไอ้เราจันน่ะลาบีเนาะกูน่าจันน่ะเบี้ยวเลยเหรอ เราดาวมองเนี่ยชิดเดียวมันชิดเดียวบ้าๆลาบีเนาะขนาดทั้งปาร์บเรดเรียอยู่บ้านอยู่ตาโก้พ่อมีนโตงาตางาเลอะตาต้องยังโก้งาพ่อมีนโตจังยังคู่ตัวดีงาเนี่ยป้องพ่อมีอยู่สวยทุกตาโก้เลวีเนาะลีบัยเนาะเลวีเนาะนั่นหมายตรงนู้นนั่นเท่าไรเนาะสรุปจันนรุดีแต่ไม่จังหวะเบียร์ล่าสุดเลวีเลือดเดือดกันแล้วมั้งจันนรุโอ้โหมาเนี่ยโอ้ อาเซียนนั่นเองสิปงนั่นสิเดเร่เนาะเลวิสโซราก็เกณฑ์ดิมาเซียตมีกาอะไรเสียตมีอภิโลธาวาเร่เนาะแล้วจันโรอาเซียนว่าดูแบบดูสิเร่เนาะแล้วบุตรมาไม่ได้อยู่เนาะตุลุธาบีแล้วจันโรว่าอาจจะพงว่าอยู่ดูว่าพยายามแข่งกันจะเช่าอะไรส่วนใหญ่นั้นก็อภิเดานเนี่ยพยายามจะมาจอยเนาะเลวิเนาะอะไรไอ้นั่นมันทั่วละเนาะส่วนเราเปล่าเดาเนาะพวกจันโรพี่นั่งกันจันโรไอ้จ้างพันธุ์ได้บ้านเนาะ มีอะไรยืนดูอย่างเนาะยาวจ้าเรียเนาะมะก้ามุขเชิดดอเลยเบเนาะเตรียมอันเตอร์ส่งป้าวเนี่ยสุดเลยจักก์ไอ้มาเนี่ยโบราณเนาะมะก้าวน่ะมะก้าวน่ะเบเนาะมันชิดามันชิดาเบเบเตี้ยเนี่ยต้องยาดูละเนาะสุดรอดพี่ไอ้หน้ากาเลวิโรดูอะไรกันละมาเลวิโรขอลายเองบ๊าบเลยอภิเดานเนี่ยพยายามเชิงอาปูดลูจะมาเนี่ยเชิงเนี่ยบ๊าบเลยอ่ะอิงเลือดว่า ไปนู่นเลยก็ขอเลยใจดีสุดขาดเลยที่นี่ที่นี่ได้ชิ้นเนี่ยเบียเนาะไอ้เลียไอ้พี่ไอ้จันลันเนี่ยอะไรพี่เนาะเออเราพยายามอยู่เนาะปัตมาที่เอากาลูบินเนาะตู้เย่นิ่งๆอ่ะมาเลยเออน้องเชียงเขาบอกน้องแกดูที่เอากาเนาะจิ๋มอ่ะมองข่ายเนาะไอ้อะไรมาทำเนาะเออเดี๋ยวจะพี่เนาะจันลันเต็มเหมือนขนาดเนาะมองข่ายเนาะแกน่าจะที่เอากา เลวีเนาะล่ะเนาะเลวีส่วนมาเดียวพี่อ่ะพี่รอโอ้เนาะบ่าวเนี่ยนะเนาะเดี๋ยวเลี้ยเนี่ยมาจันนรุขันซาจีเนาะโอ้ยาวจ้าเรื่องอันนี้อาณาบริหารยาวเราเดี๋ยวไปพี่รอพี่รอเดี๋ยวจะเราบ่าวเนี่ยเนาะสุดรออันนี้อุตส่าห์เลี้ยก็อันนั้นสังกัดก็มีเนาะเป็นยังไงสุดรอเลยโอเคเดี๋ยวน้องเดียวไปเนาะโอเคน้องเดียวก็ประเทศเรียอยู่บ้านอยู่ตากูพามีนโตทาวราพี่อ่ะกูยังคู่งาชิมว่ามีสูตรที่พี่ โตตาโกยูราไม่พิมพ์ไม่เลยดูละนั่นลาบีเนาะนั่นนั่นเจ้าล้านพูนะเบ้ขมารู้ชิมวันยังไม่ลาอยู่ได้ลาละเนาะยูราด้วยเนาะดูละเนาะชิมวันยังได้เราเพื่อสังวาสีเพื่อสังวาสีสุดละเออยูราเนาะจันโอ้เนเน่เลี้ยฮาบีโรเปียวเปียวเนาะสุดละกันเนี่ยชิมวันยังเราเปียวเรกาลามาเชิดโตแต่มาไม่สวยนิคุมยาจันโอ้เปียวเนี่ยกันเนาะ จันนรุกันนี่เองเรามาเจ้าดูรอชิมวันเนี่ยชิมวันเนี่ยชิมวันเนี่ยเราเรียกกันละมาบารีป่าท่าเลยเราประชาชนโอชะกาฮะเสียขันอะไรมองขันอะไรป้องป้องพ่อยี่ไม่ยาบุนั่นแหละจู่จู่ละมีดาดูเรามาเดินเตี่ยวมาได้เดินบ้านยาสวยชีเนาะสรุปอะไรอุตส่าห์เรียจันนรุไปเลยชิมวันเนี่ยกันละมาดีกว่าไปเปียกเวียเนาะขมยาตีนะอุมะมันเอาเวียจ้ามาลุเนาะ ดาก็จะพิจารณาเอาอัตตาจะมาพิเลจางชีหายอันมีหายอยู่เนาะสรุปพี่นาก็ยูดาไปชิมวันเจนเนาะแต่เจ้าจะนอนเป็นเพื่อนเสียงวอชิกาอะไรอะไรเนาะยูดาชิมวันเจนเนาะไอ้เราจะนอนขมิ้นรู้เนเน่จะนอนบอกเลยดียูดาเอะไปงูจะนอนเปลี่ยวเรกาลามาจะนอนรู้กบ่าวเจนเนาะวันนี้มาเนาะจะนอนรู้ดีต้องจะคนเนี่ยนอนนั่งเช้านั่งเช้าคนจะนอนเนี่ยพามันเนาะ ตัวคนนั้นเส้นคนนั้นเส้นเนี่ยเฉาเนาะ
ဆယ်နှစ်ချောင်းမှာယူဒာကငါတို့ဒီညီကိုတတ်၍တေချောင်းကိုဖွက်ထားလင်အဘယ်ကျေးဇူးရှိသနည်းနော်ပြောရင်ကညီကိုထဲမှာနော်ယောဒာကိုအပြတ်ရှင်းဖို့ရနော်ယူဒာကကေတင်ရှင်အဖြစ်ဘုရားရှင်တုံးတယ်နော်တစ်ချက်နော်နောက်ချက်ကကျွန်တော်တို့ကပောက်ကြံ36နော်ကပောက်ကြံ36ရဲ့အငယ်တစ်ကနေ16မှာနော် ၃၆နော်အဲ့တော့ကျွန်တော်တို့အဲ့ဒီမှာကျွန်တော်တို့အငယ်16မှာကနော်ဒီယူဒာဒီထုံမင်းမကိုမြင်တော့ခါသူဒီမိမိမျက်နာကိုဖုံး၍နေတော့ကြောင့်ပြည်သူစာဖြစ်တဲ့ဟူထင်မှန်းလေနော်ဆိုတော့ယူဒာရဲ့အသက်တာမှာနော်ဒီတားနှစ်ယောက်ကိုဒီကျွန်တော်တို့တုတ်တင်ရှင်းလင်းဖို့ရန်သူကအမျိုးသမီးကိုလမ်းလွှဲခိုင်းတယ်သို့တော်လည်းပဲဒီအမျိုးသမီးကကျွန်တော်တို့လိုက်မှာပါပြောဆိုရင်အဲ့ဒီ ယူဒာနော်မတိမမဖက်နဲ့ယူလိုက်တဲ့အမျိုးသမီးဟာဘယ်လိုလဲဆိုရင်ကျွန်တော်တာမာဖြစ်နော်ဆိုတော့အဲ့တာမာကကျွန်တော်ခုနကပြောသူအချိန်ကာလမရှိဘူးနော်ကျွန်တော်ရှမတ်သက်ခရစ်ဝင်ကျမ်းမှာကျွန်တော်တို့ဟိုအမျိုးသမီး၄ယောက်ပဲပါတယ်နော်ဟိုဆွေမျိုးဆက်ဆိုတော့ဗျာဥပမာဆိုတော့ဦးကြီးဆိုတော့နော်သူ့သမီးကဘယ်သူနောက်ဦးကြီးပါတယ်နောက်သူ့သမီးကဦးကြီးဆိုတော့အဲ့ဒီအမျိုးသားဟိုတာနံပါတ်
ဘယ်သူလဲဆိုခင်ဗျတရားဘူးနာရှိဘယ်သူလဲဟမ်ချွေးမချွေးမချွေးမဆိုနောက်ဆုံးဟိုတာမကောင်းလားမကောင်းလားမကောင်းတဲ့မိန်းမနော်မကောင်းတဲ့မိန်းမရဲ့နောက်ဆုံးပါတဲ့ဖွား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 လို့ဆိုရင်ဘသူ့ကိုရဆို generation မှာယေရှုထွက်လာနော်ပြောကျွန်တော်ပြောကျွန်တော်ပြောရင်နော်ခါရတို့ယေရှုကဟိုမိမစစ်ဖားမစစ်ပြောလဲကြောက်ဆရာကောင်းရနော်မပြောရင်တောက်လျှောက် generation မှာလဲအဲ့ဒါကြောင့်တန်လာစကားမှာကျွန်တော်အချိန်မြောက်မှာပြောရနော်အဲ့အမျိုးသမီးမကောင်းတဲ့အဖွားအဖွားအဖွားတွေပြောရင်ယေရှုသည်လည်း42ခုမြောက်မှာနောက်ဆုံးမှာထွက်လာနော်ဆိုတော့ခနေ့ယူဒာရဲ့တမိုင်းကြောင့်မှာအဲ့ဒါဖော်ပြလို့ကျွန်တော်တို့တရားသူကြီးမှတ်စာနော်ကျွန်တော်နောက်ဆုံးပြလိုက်မယ်နော်တရားသူကြီးမှတ်စာတရားယောရှုတကြီးနော်တရားသူကြီးမှတ်စာကျွန်တော်တို့အခန်းကြီး1နော်နော်ကျွန်တော်ဖတ်မယ်နော်ယောရှုနေဆာရောက်သောနောက်ဣသရေလမျိုးသားတို့ကကျွန်ုပ်တို့တွင်အဘယ်သူသည်ခာနာနိလူတို့ရှိရသူရှေဦးစွာခြိသွားရပါမည်ဟုထာဝရဘုရားမေးလျှောက်ကြသောထာဝရဘုရားကယူဒသည်ခြိသွားရမည်ထိုပြည်ကိုသူ၌ငါအပ်မည်နော်ယူဒပါပဲကျွန်တော် leading road နော်ရှေ့တန်းမှာတွေ့တာနော်တွေ့တာဆိုတော့ခနေ့ချင်းမွန်းတွေပြောတဲ့ကာလမှာကျွန်တော်တို့မတိသောကောင်းကြီးဟာနော်ဘုရားရှင်ကဒုက္ခပါလေရှေ့ပါလေခေါင်းဆောင်အနေနဲ့ကျွန်တော်အသက်တာကိုဘုရားရှင်ကဘုံတော်ထင်ရှားစေမယ်။အကြောင်းကျွန်တော်ဒီနေ့အဲ့ဒီမှာကျွန်တော်တို့ဒီချင်းမွန်းချင်းကျွန်တော်ပြောတဲ့ကာလမှာဒီနေ့ဒီမှာကျွန်တော်တို့စကျွန်တော်ဒီနေ့ဝန်တာတော့ခင်ဗျားတို့ဖွင့်ဖွင့်ကျွန်တော်တချင်းဆိုတာကျွန်တော်လည်းပီတိဖြစ်တယ်နော်။ဘာချင်းဆိုတာမမရဟမ်ဖွင့်ဖွင့်ချင်းမှာဖွင့်ဖွင့်ချင်းမှာဆိုတာလေ။အဲ့ကဲအတီးမယ်လို့အဲ့ဘာကျွန်တော်ပြောပြီးတိတ်မယ်နော်။နော်အဲ့မှာကျွန်တော်တိတ်မယ်လို့တတိပြေနော်။ဟိုစကလုံးကထိုးမယ်နော်။အဲ့စကလုံးမှာပါနော်ဆရာကြီးနည်းနည်းလိုက်ဒီတော့တခါတခါနော်ဟမ်ဆက်လိုက်တော့အဲ့ဒါတော့ဟောတန်ဆိုနော်အဲ့ပေါ်ကျွန်တော်တော့အဆုံးတက်မယ်နော်Thank you.
kaum ya di, ya ku kaum ya omi, se naga ma cimua mi. Nanti nak ni, perasan nanti nak jizu cimua ni, no. Nanti awak sese kuha, nanti nak aduai, jizu lo kepala, siapa ni nello nanti nak tamat ni, no. Jadi nanti aduai, no. Nanti awak sese kuha di, nanti nak mewu aduai, kaum ni kepala siapa ni nello nanti nak tamat ni. Baris tu nampak dia, no. Jadi so nanti nak ada memijai, no. Nanti nak gumam biar, no. จโนจอยนากาเนาะไอ้เสียจีอุเมียวตัวเองมาจโนเพรสเซอร์ยาวอะไรกันล่ะจ้ารู้ตัวเราวันนี้สลิงเอาชีวิตเนาะจโนก็เอาท่าไปด้วยเนาะจโนอัตเตกาเอาดูนัทท้องเสียชีคัวคนนั้นเสียงงานนี่ไปด้วยฮะก็เช่นมาฮาร์เลยเนาะไปด้วยนะอาเดนเนาะจโนคนนั้นเสียงงานนี่ดิเซมามาพี่เมเนาะนับไปเนาะจโนเจ้าตัวชิมวันเดนนี่เราไปด้วยกันล่ะมาจโนก็เนี่ยเชื่อเรามั่งมันเนาะยูดาดาเบจโนเซียวตะข่าวมันจะพู จโนเสียงตะข่าวมันจะพูเนาะเสียงเลยตัวพี่มันจะโทรมาเทิดตาตัวจะเล่นไม่ชิวเนาะเจ้าดูดีเนี่ยเนาะจโนนั่งก็เดี๋ยวพี่ละเรื่องไม่ได้มาจโนด้วยเสียวว่ามาคงยิ่งหาเพื่อสลบเนาะตรงนั้นชิวไม่รู้เปล่าสรุปอะไรว่าพี่ละกันละมาจโนอเมียอยู่จโนเป็นอะไรพี่ว่าอะไรกันละมาพยายามชิวแต่เจ้าดูดีเนาะจโน มันนี่เดี๋ยวจะแบบอุตส่าห์ว่าแบบมูเรบาร์เรียวสัวจานว่าตู้จะนี่มันโดนเต้นว่าสรุปเนาะก็เนาะจโนไม่รู้อะไรเนาะดีเนี่ยเดี๋ยวจะไปเนาะแล้วบ้ามาจโนเลยเนาะจโนเองเนี่ยเดียวไปเสียด่าเช็ดด่าเช็ดเลยสัวเสียเตะละกงเตะเนาะโอ้ซีโยตัวโยบายโยบาชูมาไม่ชินเนาะสรุปอะไรเนาะจโนเจ้าดูเนาะสรุปด่าจโนไปเนาะไปเนาะจโนมันนี่ก็เนาะทั้งเสรีก็จโนจะนี่ไปเนาะ จะน้อยจะไม่เป็นเนาะตัวเล็กกว่าเลยบ้ามาจะกลายยันยังเป็นเนาะอาจารย์งานยิ่งงานไม่เนาะดูเวลาไปพิจารณาไปเล่นเลยเนาะก็แบบบ้ามาโยงงานไม่ใช่ดีละฮ่าเนาะจะเป็นเนาะจะน้อยจะไม่เป็นเลยเจ้าตัวขับพลาสันตัวเล็กกันละมาก็แบบจะเป็นเนาะมันนี่ก็ก็มาจากเชื่อลงเงินคนเส้นงานนี่มาจะน้อยไอ้ก้อนยิ่งงานยากเลยแต่หนึ่งบาทเจ็ดเนาะน้าวเนี่ยก็บาลเลยส่วนใหญ่จะน้อยที่เนี่ยนั่งท้องเสียชีวิตกันละก็ ไปอยู่หัวแม่กูสกุลกูรันเนี่ยจโนยมุ่งตรงแต่ดังอันลิซันนั่งอันนี้เนาะจโนดีมาช่วยเห็นได้ออกมาเกี่ยนเสียมาเดียวไปเนาะตมีรู้ดูเห็นได้มางานเนี่ยตัวแกเกี่ยนเสียจีอบุสอบเลยบุญน้องซาดาบีเนาะงานจันทีเลยเนาะเนาะดูดีอาเสียเล็กพอบุญน้องตัวตัวเดียร์งานจันทีเลยเนาะแต่ที่อาเสียเต็มทุ่มเนี่ยเดียวส่งเนี่ยงานจันทีเลยฮ่าที่ละจโนจ้ามุ่งเนาะพยายามจโนเลยตัดสินยุ่งขึ้นไปเนาะ จนลิซังงานเนี่ยนะสุดแล้วอะไรก่อนที่จะโน้ตเสียมาโอ้แบบประมาณกันยังไงไปมายุ่งไม่ยอมเพื่อนเนาะนั่นเนาะนั่นเป็นอะไรชิมวันนี้มีใครเปลี่ยนเนาะจโน่เขมรเขมรุมาทายเลยมาทายเนาะจโน่โอ้โจดีนพักใจเปลี่ยนเนาะจโน่นัทท้องสกุลกะลากาพูนเนี่ยปีเด็กกับเฟรย์ล่าเซนเนี่ยมาจโน่ยังงงมาเขมรุ แฟรงค์ฮอสวัจจาวเนี่ยผมเนี่ยเนี่ยโอ้ลุงท้องจะเล่าจะเซ็งมาเลยแฟรงค์ฮอยกับยาวพนามตีเนาะ ลูกจะทำจะเล่าสั้นเนาะจโนว่าเมาหนึ่งท่าเลยลุงง่ายอะเพิ่มฮ่าเนาะง่ายเพิ่มเนาะจโนจุยอะมันเขาไม่เนี้ยเนาะเนาะได้ลุงเนี่ยเปล่าเนาะจะเปล่าเนาะจโนดีขนาดนั้นมาพยายามสิ่งที่เกาหลีเจ้าดูเขาพลาดเสียงที่เดียวเป๊ะไหมส่วนใหญ่เนาะอุจโนเปล่าเลยเนาะจโนยูได้เปล่าจโนว่าอย่างนี้ดีเสียงเดียวกันจโนพูดตรงแต่ดังเลือดทางพิจารณาเลยเว้ยจโนก็นี่อัตโนมัติจโนต้องจะเนี่ยแต่งเตียงสารลูกเขย อู้เบ็ดดิ้นออกมาเลยเตียงเสียมาเลยหินดราจนเราต้องยังคงเดือดเสียเลยเบ็ดดิ้นออกเลยงาว่ามาปวดเราไปเลยช่วยบิดามาปวดเราไปเลยน่าจะกงเสียมาสุดแล้วจะน้องมาหัวกุลบอกเสียเราตาวันสีเดียวเสียมิเชลเขมรเราดีเทมาเล่าเสียมาเนาะจะน้องเราดูลุ่นลาบิจ่อเช่าตัวดีเยอะเลยล่ะเนาะสุดแล้วจะน้องมาด้วยล่าใจเลยไม่ใช่บุญเนาะน่าคุยด้วยเนาะเป็นเราจริงๆจะน้องช่วยไปเลยเสียเลยดีลาเลยลาเลย จนเราตามบีเกอร์ไปกันแล้วตัวรู้ขี้กาจอมจีจ่ออินเทอร์เน็ตจีจ่อไปเรื่อยสิงคโปร์ยังงงยังงงสิงคโปร์ว่าเตะสิจับไปสิ่งส่วนเนาะขณะบ้านเมืองเรียบร้อยจนเราจะได้คนต้องเสียเนาะคนต้องคนต้องเนาะเตะสิจับส่วนเนี่ยจนเราโอ้เล่าเช้าเราอยากไปเนาะอันนี้จนเราแกดูตาพันเนี่ยเอาละมาในสังสรรค์จนเราต้องรอดอยู่เวลาไปเนาะ จนเขาจะเสียเนาะต้องรอจนเราเวรเลยไม่เอเตสิมันไม่เสียนะส่วนชีเดียละเนาะเดี๋ยวก็ก้อนเนี่ยตามไปแล้วล่ะก้อนเราเนี่ยมาเวรแล้วคุณสมบูรณ์เลยส่วนเจ้าดูดีเนี่ยล่ะตาพันเนี่ยลายจนลาเมฆคนนี้จะจบพิมพ์ตลาดสิบกว่าพิมพ์หุ่นเสียเนาะส่วนเราจนเราลาละอะไรอะไรเพียร์เสียงแกจนเราโคตรบ้ากันจันทร์ที่ไหนบุตรมาไม่เลยแก
အပိတ်ကဲဟိုတော့ကျန်တယ်ဘာဘာကြောင်းလဲဟမ်နော်ဆရာဆရာတားမိလို့ဆောင်းမအောင်ဟိုတော့ဘာတင်လဲမသိတော့ဘူးနော်ဟမ်မင်းတို့ကမမှိုက်ဘူးကွာနော်နော်ဟာနော်အန်တာနော်ကျွန်တော်ကနေ့တော့ခမားတို့ကိုကျွန်တော်ပေးတဲ့ပြီးကပကဟိုတော့ကျွန်တော်တင်တဲ့ကျန်းကျွန်တော်အများကြီးကျွန်တော်တို့ခင်ဗျားဆရာကြီးရမှဟိုကြမ်းကြက်တွေတော့ဟိုကစားတယ်เนาะကျွန်တော်မကစားတခုပဲပြောတာကဘာကြမ်းကြက်လဲဟမ်ဟိုကခင်ဗျားတို့မမှိုက်ဘူးဗျာเนาะခင်ဗျားကျွန်တော်ဟမ်เนาะဆရာဒိုမေစီတို့ဆရာတွေကြမ်းတယ်ကျွန်တော်တက်တင်တယ်ဟမ်ဟမ်ဆလာဟာမောခင်ဗျားတော့အများကြီးမှောက်ပြီဗျာเนาะเนาะအဲ့တော့ကိုဆရာမပြသေးဘူးเนาะအခုမှရှိသေးတယ်เนาะမင်းတို့စစ်စေးဝင်တာတရားမအောင်နော်နော်နော်ဆရာမနော်ကျွန်တော်အဲ့ဒါနော်အခုပြောရအောင်ကျွန်တော်လာတဲ့ဟို direction ဟာကြောက်ဖို့ပြရပြောပြရအောင်နော်ရာဇဝင်ကျောက်ဒုတိယဆောင်အခန်းကြီး20နော်ဘာတက်လဲနော်ရာဇဝင်ဒုတိယဆောင်အခန်းကြီး20နော်တခါတော့ပြောရအောင်ကျွန်တော်ဘာပြောလဲနံပါတ်1အစာရှောင်းနေနော်ဒုတိယဆူတောင်းနေတတိယကကျန်းစာဖတ်တယ်လေးချက်တစ်ချက်ကကျေးဇူးတော်ချီးမွမ်းတယ်အဲ့ဒီလေးခုပေါင်းရင်ညီမချင်းက direction ကျွန်တော်မျိုးလာတာအဲ့ဒီဘာလဲဝေယုံဝေပြီးလာတာဖယားရှာသွားတယ်စင်ကာပူကဟာရောက်လာဒါပဲနော်တို့လားနော်ဆိုတော့ကျွန်တော်ပြောရင်တလားနောက်ကျွန်တော်ပြောတဲ့ကျွန်တော်လည်းတွတ်တာနော်ဥမတော်ဝင်ကျွန်တော်တွတ်တယ်ဘာပဲခင်ဗျလူ900လောက်ဆိုဓာတ်ပေါက်2000ပဲထား2500ဘယ်လောက်ကြာမလဲ20သိန်းသားနော်တို့ကြောက်ပါတော့ရိုးတာရိုးသားပြောရင်နော်ကျွန်တော်ကနေ့ပလင်ရှစ်မှာရက်နေမယ်ကျွန်တော်မှဒီကနာမရှိသေးဘူးနော်7လလို့ဆိုတော့လာလိမ့်မယ်ကိုယ်တော်ကောင်းရအကြောင်းကိုချီးမွမ်းမယ်နော်ကျွန်တော်ယုံတယ်နော်ဆက်လက်ကြံသေးတယ်လက်ထက်မှာ no တော့ခမ်းမခမ်းတာနှစ်သိန်းလောက်မျိုးပေးအောင်မယ်နော်ဆိုတော့ဇပွဲကလန်တန်တွေ့ကျွန်တော်မမားဆို30လောက်ရှိနော်ခဏကျွန်တော်ရက်တဲ့ကာလမှာကျွန်တော်လက်ထက်မှာမရှိဘူးဒါမှမဟုတ်ကြောက်ပြတ်နော်ခင်ဗျားတို့ခဏကောင်းရတဲ့ကောင်းမပြောတဲ့ကာလမှာလက်တွေ့ကြယုံစမ်းစေခြင်းနဲ့နော်တော့ကျွန်တော်ခဏဖျားရှင်ကကျွန်တော်ဗာနဲ့လာလေတအစာရှောင်းနေနှစ်စုတောင်းနေတတိယကျန်းစာဖတ်တယ်နော်ဗလာဒီကျွန်တော်တို့ဇရွက်ကြွေးဖန်ဦးကျွန်တော်ခင်ဗျားတို့ဒီဝစ်သင်းတွင်းမှာရောကျွန်တော်ဟလာဟိုမွေးကြလူများရှိကျွန်တော်နဲ့သိနေတာနော်ကျွန်တော်ဒီမလာခင်မှာဂျွန်လာ၄ရက်နေမှာကျွန်တော်ဒီမှာကြီးတော်ချင်းမွန်းတယ်နော်အကြောပဲနော်ကြီးတော်ချင်းမွန်းတယ်ဆိုတော့ကျွန်တော် live မှာကျွန်တော်ခဏပြောနေတာကဟင်္ဒရာမှာကျွန်တော်ဂျွန်လာ၁ရက်နေသည်ကျွန်တော်တင်းဥဆရာခုနကျွန်တော်ဆရာညီကိုပြောပါလားတို့တင်းဥဆရာဟိုအဟောပြောကောင်းတယ်လောက်တော့လောက်ွယ်ကြီးရယ်နော်ဆိုတော့ကျွန်တော်လည်းပါနော်So, ပြောရအောင်ပါတော့အဲ့တော့ကျွန်တော်ကျေးဇူးချီးမွမ်းပြောတာကျွန်တော်ဂျွန်နာတင်းနေသည်ညနေ9:00နာရီကျွန်တော်တင်းဆိုင်မှာတပည့်တွေလောက်တာမဟုတ်တာအပထား9:00ပဲเนาะဆိုတော့အဲ့ဒီအသီးဟာခုနကဆရာခုနပြောရအသီးဟာเนาะကျွန်တော်အတွက်နံပါတ်1တက်ရှင်ခဲ့တာเนาะကျွန်တော်ခုနဂျွန်နာတင်းနေကလာဖွင့်ပြီးကျွန်တော်အိမ်မှာနောက်ပြီးရင်ကျွန်တော်အလွတ်ရတယ်เนาะမတ်လမှာအခုဒီမှာလာသွားတယ်ကျွန်တော်သားသူကငွေနေဟင်းသာလောက်ခဲ့တဲ့အပိုင်းနောက်ဂျွန်March, April, May, May ကြရင်ကျွန်တော်အသားကြီးနော် May, June, July ကြရင်အလတ်နောက် August, September ကြရင်ကျွန်တော်ဇနီးနော်ကျွန်တော်တို့အိမ်တော်တဲ့ကျွန်တော်တနေ့6ခါတော့ကျေးဇူးချီးမွမ်းနော်ကျွန်တော်လေးစားပါနော်ကျွန်တော်တို့ဟိုတောလက်ကြေးရွာဆရာတွေကလာစားတောင်းကနာလောက်ကအမြင့်ဆုံးရှိရယ်နော်ကျွန်တော်ချီးမွမ်းလို့မဆုံးပြနော်ကြောက်ပြောရင်အဲ့လောက်ကောင်းတဲ့အရာတာကိုကျွန်တော်ခင်ဗျားတို့ပေးနေတာခုနကျွန်တော်ပြောတဲ့ဒီလေးချက်နော်ဖျားရှင်ကဆရာဦးမြောက်စင်ကူသွားနော်ကျွန်တော်ကနေ့လာသူများကြီးကြွားတယ်ဟိုတနေ့ကကျွန်တော်ပန်ဂျရူးမှာစမ်းသာတင်တော့ခလင်းမလေးတမီးရဲ့မနေ့ကပြန်သွားပြီတကြောင်းနဲ့တင်တသိန်း2000ရှိရတယ်နော်ကျွန်တော်ကအသွားပြန်မှာ100ကျပ်ဆိုအများကြီးတက်တယ်နော်ဆိုတော့ပြောနေတာကဖယားရှင်ရဲ့ကောင်းမြတ်ခြင်းကျွန်တော်ကနေ့ခင်ဗျားတို့အရာရှင်နော်စမ်းကြည့်ပါနော်အစာရှောင်တဲ့အသက်တာနော် second run ကအဲကျွန်တော်တို့ပါလေဆူတောင်းတာကျွန်တော်ပြောတယ်တတိယကနော်စမ်းစာမနဲ့ညတစ္ဆာရှိစွာဖတ်နော်ကျွန်တော်ပြောကျွန်တော်ဖော်ပြောရပါအသီးနာဆိုတာပြောရအောင်เนาะကျမ်းလာစကားခန့်ပြောရအောင်ခင်ဗျားတို့မှန်မှန်ကန်ကန်သစ္စာရှိစွာမနဲ့ညဖတ်ကြည့်ပါเนาะအဲ့ဒါကျွန်တော်ပြောတယ်ကျွန်တော်အသက်တာမှာကျွန်တော်ပြေးရမယ့်ဂိုးရှိုးကြီးရเนาะကျွန်တော်တချို့ကပြောတယ်เนาะခင်ဗျားကြွားမှဖြစ်เนาะကျွန်တော်သတင်းစာမှာကြော်ညာအောင်မယ်เนาะအဲ့ဒါเนาะဆိုတော့ဆရာတဲ့ Facebook ကတော့ပုံအောင်ဆိုးသေးသားเนาะကျွန်တော်ဘလောက်လာလာเนาะကျွန်တော်အဲ့လူရင်းအောင်ကျွန်တော်ကျေးဇူးချီးမွမ်းမယ်ဒါရင်ဆရာမရှိရကောင်းကင် God နော်ကျွန်တော်ဖះရှင်ကျွန်တော်ယုံကြည်တယ်အဲ့တော့ကျေးဇူးတော်ခွတ်ဖလာရှောင်းမယ်ဆိုတဲ့အသက်တာကိုကျွန်တော်ကနေ့ခင်ဗျားတို့ကိုဝေမျှရတယ်ဒီနေ့ဒီနေ့မှာပြောရအတွက်နောက်တစ်ခေါက်တူပြီးကျွန်တော်ဆုတောင်းမယ်နော်
ကျေးဇူးတော့ခွာပလာပါတော့တစ်ခရှင်ကိုချင်းမွားနေပါတယ်ဖရာချင်းမွားနေပါတယ်ချင်းမွားနေပါတယ်ကျွန်တော်တို့ဖရာရှင်အသက်ရှင်တော်မူသောဖရာရှင်ဖြစ်တယ်ဆိုတာကျွန်တော်ကိုယ်တိုင်တင်းဟုတ်ဆရာတယောက်အနေနဲ့ယုံကြည်ချက်ကအများကြီးလိုအပ်ပါတယ်ဒါကြောင့်ကောင်းစွာသောတည်နံကိုကုနာဆရာကြီးပေးတယ်လို့ဒီနေ့သားတွေသမီးတွေလည်းကျွန်တော်တို့အသက်တာမှာအားနေတယ်ခွန်အားမရှိတော့လေဖရာရှင်ကကျွန်တော်တို့ကိုတုံးတဲ့အတွက်ကျေးဇူးတင်တယ်ဒါကြောင့်ကိုတော်ရှင်ဖရာချစ်တော်မူသောဒီနေ့ဒီနေရာမှာရှိတဲ့သားသမီးဓမ္မမိတ်ဆွေတယောက်စီတူးစီတို့ဟာလာမယ့်နေ့ရက်ကာလမှာဖရာရှင်တယောက်စီတာမကတူးစီတာမကတိန်တောင်လုံးကိုကောင်းကြီးခွပလာရှံလျက်ဤအသင်းတော်ဟာဖရာခင်ရှိတော်နဲ့အံ့ဩပွေရန်အံ့ဩပွေရန်အံ့ဩပွေရန်ကောင်းကြီးနမိတ်အားဖြင့်ဖရာရှင်ကောင်းကြီးဘိတ်သိက်တွန်းလောင်းလျက်ရှိနေပြီလို့အကျွမ်းမဲ့ယုံကြည်လျက်သခင်ယေရှုမြတ်တော်နာမ၌ဆုတောင်းဆက်ကအနံ့မတည်အောင်ဖဖရာအာမင်။တော့ကျွန်တော်အချိန်နိုင်ပြည့်ဆရာတော့နိုင်ဝဲရှိတော်ရင်တော့ကျေးဇူးတင်